စစ်တပ်အာဏာသိမ်းပြီးတစ်နှစ်ကျော်လာချိန်မှာတော့စကိုင်းတိုင်းတွင်ကမြို့နယ်တချို့မှာစာတင်ကျောင်းတွေပြန်အသက်ဝင်လာပါပြီ။ဒါပေမဲ့စစ်ကောင်စီကဖွင့်လှစ်တဲ့ကျောင်းတွေမဟုတ်ပါဘူး။ဒေသခံကာကွယ်ရေးအဖွဲ့တွေကလုံခြုံရေးယူပေးထားပြီးစီဒီအန်ဆရာဆရာမတွေကတင်ကြားပေးနေတဲ့ကျောင်းတွေပါ။စစ်တပ်ကိုလက်နက်ကင်တွန်လှရမှာအားကောင်းနေတဲ့ဒေသတွေမှာဒေသခံကာကွယ်ရေးတပ်တွေရဲ့နယ်မြေလွှမ်းမိုးမှုများလာတာနဲ့အမျှစာတင်ကျောင်းတွေပြန်လည်ဖွင့်လှစ်နိုင်လာတာကိုတွေ့ရပါတယ်။ဒါကစကိုင်းတိုင်းမြောင်မြို့နယ်တွင်ကကြေးပါတရွာရဲ့ချင်းကံပညာစာသင်ကျောင်းဖြစ်ပါတယ်ကျောင်းဝင်းအတွင်းမှာကျောင်းသားကျောင်းသူတွေရဲ့စာအံတန်းတွေပြည်လွှာစော်ကစားတန်းတွေနဲ့အသက်ဝင်နေတာပါဒီအောင်သူသမရရပါလာကတော့အန်ဒီဝချီလာလေအတမ်းမစခင်မှာမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီကိုကျောင်းသားတွေနဲ့ဆရာဆရာမတွေကအလေးပြုနေကြတာကိုလည်းတွေ့ရပါတယ်မြောင်မြို့နယ်မှာဒီလိုကျောင်းပေါင်း82ကျောင်းဖွင့်လှစ်တင်ကြားနေပြီးတော့မြောင်ပညာရေးကွန်ရက်ကတာဝန်ယူဆောင်ရွက်နေတဲ့ကျောင်းက26ကျောင်းရှိနေပြီလို့သိရပါတယ်။ဆရာဆရာမအင်အား400ကျော်နဲ့ကျောင်းသား4000ကျော်ကိုတင်ကြားပေးနေတယ်လို့မြောင်ပညာရေးကွန်ရက်ကကျောင်းဖွင့်နိုင်ရေးတာဝန်ခံဆရာမဒေါ်ထရီစာကပြောပါတယ်။စစ်ကောင်စီလွှမ်းမိုးတဲ့မြို့ကြီးတွေမှာကျတော့ကလေးတွေကပုံမှန်တိုင်းပဲကျောင်းနေတက်တယ်။ပုံမှန်တိုင်းပဲကလေးအခွင့်အရေးအကုန်လုံးရရှိတယ်။အဲ့ဒါကြောင့်မို့ကျွန်မတို့အနေနဲ့ဒီနယ်မှာရှိတဲ့ကလေးတွေကိုလည်းအဲတခြားကလေးတွေလိုအခွင့်အရေးတွေပြန်ပြီးရရှိနိုင်အောင်ပြီးတော့ကျတော့ပြန်ပြီးတော့ကျောင်းမှာဒီဂျာကာလောက်မှာကျောင်းနေရကလေးတွေစာပြန်သင်လို့ရအောင် CDN ဆရာဆရာမတွေလည်းအလုပ်ကံဖွင့်လန်းနေပြန်ရရှိအောင်ဆရာတွေလည်းဆရာစိတ်မတည်သွားအောင်တော့ကျွန်မတို့ရည်ရွယ်ချက်နဲ့ဒီရောင်ပညာရေးကွန်ရက်ကိုဖွဲ့စည်းပြီးတော့ကျောင်းနေဖွင့်လန်းနိုင်အောင်ကျွန်တော်တို့စီစဉ်ရစဉ်ဖြစ်ပါတယ်တော်လိုင်းအင်အားစုတွေရဲ့စာသင်ကျောင်းတွေမှာအတန်းတင်စနစ်ကိုတော့ယူဒညညွေးဆိုရပညာရေးဝန်ကြီးဌာနရဲ့ဆုံးဖြတ်ချက်အတိုင်းလိုက်နာဆောင်ရွက်သွားမယ်လို့သူကဆက်ပြောပါတယ်။မြောင်မြို့နယ်ကမောင်ကောင်းဟာကိုရန်အောင်ထားတဲ့ကျောင်းသားတဦးဖြစ်ပါတယ်။ကျောင်းနေမဖွင့်နိုင်တဲ့ကာလအတွင်းရွေတို့အထက်တန်းကျောင်းသားတချို့ကစောစောစီးစီးအိမ်အောင်ကြကုန်ကြအပြင်အလုပ်ထွက်လို့ရနေစာသင်ကျောင်းကိုကြောခိုင်းသွားကြရပြီလို့သူကပြောပြပါတယ်။အင်ဂျင်နီယာဖြစ်ချင်တဲ့သူဟာစစ်တပ်အာဏာသိမ်းပြီးနောက်သူ့အိမ်မက်တွေပြက်စီးသွားပေမဲ့အခုတော့ကျောင်းပြန်တက်နေရတဲ့သူ့ခံစားချက်ကိုပြောပြပါတယ်။ကျွန်တော်တို့ဒေတာမှာစစ်ကောင်စီအနေနဲ့လာလို့ရှိရင်ကျွန်တော်တို့ကလူကြီးလူငယ်ပြေးရတာပဲခင်ဗျာကျွန်တော်ကျောင်းနေပိတ်တော့ကျွန်တော်တောစုတောင်သားရေဆိုတော့တောတဲ့ဆင်းရတယ်ခင်ဗျာလှုပ်လှုပ်ရတယ်မိဘတွေကူရတယ်ခင်ဗျာအဲ့တော့ချိန်နေကကျောင်းစာသင်ခန်းထဲမှာကုံဆုံးနေကြချိန်နေဒီလိုပြင်ပတ်လှုပ်တယ်လောရတော့ကုံမမတိကုံလာခဲ့ချိန်နေကလဟတ်သက်ဖြစ်သွားပါဗျာအဲ့ကျွန်တော်အဲ့လိုချိန်နေကနေပြီးတော့ခုလိုကျောင်းနေပြန်ဖွင့်လာတော့ရန်ကိုပြုံမိပါတယ်ခင်ဗျကျွန်တော်ပညာလေးစတင်လို့ရတဲ့အတွက်ရီမန်ချက်တွေကိုပြန်ပြီးတော့ counter ပို့လို့ရတဲ့အတွက်ကျွန်တော်ရန်ပြုံမိပါတယ်ပြီးခဲ့တဲ့တစ်နှစ်ကျော်အတွင်းမြောင်မြို့နယ်မှာစစ်ကောင်စီတပ်တွေဝင်လာတာနဲ့ထွက်ပြေးနေရပြီမဲ့အခုတော့ဒေသခံကာကွယ်ရေးတပ်တွေကြောင့်လုံခြုံနေလို့ခံစားရကြောင်းသူကဆက်ပြောပါတယ်စစ်ကောင်စီဟာလက်နက်ကင်တွန်လှန်ရေးအားကောင်းတဲ့စကိုင်းတိုင်းတွင်းကမြို့နယ်တွေကိုရွာလုံးကျွတ်မီးရှို့တာဒေသခံတွေကိုဖမ်းဆီးတပ်ဖြတ်တာတွေဒရက်ဆက်လုပ်နေလို့စာတင်ကြောင်းတွေပြန်လည်ဖွင့်လှစ်တင်ကြားနေပြီမဲ့လဲစေးလက်အေးတင်ယူနိုင်တဲ့အခြေအနေတော့မဟုတ်သေးပါဘူး။မြောင်နဲ့ရည်သူဂျိုမြို့နယ်တွေကကြေးရွာတွေမှာဖွင့်လှစ်ထားတဲ့ပြည်သူ့ပညာရေးစင်တာ PEC ကစာသင်ကျောင်းအများစုဟာဆိုရင်စစ်ကောင်စီစစ်ကြောင်းထိုးနေတာကြောင့်ပြီးခဲ့တဲ့မေလဒုတိယဘက်ကစာလို့ဖွင့်လှစ်နိုင်ခြင်းမရှိပါဘူး။ရွာစဉ်လိုက်ပြီးသူတို့ကမီးရှို့နေရလေ။တနေ့ကို3ရွာနဲ့5ရွာပေါ့။အဲ့လောက်လောက်အနည်းဆုံးမီးလိုက်ရှို့နေရလေ။ဒီသူတွေကကျောင်းဖွင့်ဖို့တက်အခုကအသက်ပေးရလူပြေးနေရတာ။အခုကမြောင်ဘက်မဟုတ်ဘဲနဲ့ကျွန်တော်တို့ရည်သူဂျိုဘက်ပေါ့။နော်။မြောင်ဘက်ကတော့သူတို့လွတ်နေတဲ့နေရာတွေကတော့ဒီတိုင်းအတမှန်ဖွင့်နေတာပေါ့ဆရာပြည်သူ့ပညာရေးစင်တာ PEC ဟာကျောင်း26ကျောင်းဖွင့်လှစ်ထားပြီးကျောင်းသား1000ကျော်ကိုစာသင်ပေးနေတယ်လို့တာဝန်ခံကိုရှားလူကဆက်ပြောပါတယ်ဒေသခံကာကွယ်ရေးအဖွဲ့တွေအားကောင်းတဲ့စကိုင်းတိုင်းတွင်းကမြို့နယ်တွေမှာတော့ဒီလိုစာသင်ကျောင်းတွေကပမာဏတစ်ခုသာရှိနေပါသေးတယ်ဒေသခံကာကွယ်ရေးအဖွဲ့တွေကလုံခြုံရေးယူပေးနိုင်တဲ့တချို့ကျေးရွာတွေမှာသာဖွင့်နိုင်ကြပြီးစကိုင်းတိုင်းတွင်းကမြို့နယ်တချို့ကတော့အပြည့်မလွှမ်းချုံနိုင်သေးပါဘူးအချို့ကြီးပါတွေကအခုလိုစာသင်ကျောင်းဖွင့်လှစ်လိုက်ရင်စစ်ကောင်စီတပ်တွေရဲ့ဖိနှိပ်မှုပိုခံရမှာဆိုရင်တော့စစ်ကောင်စီတပ်တွေစစ်ကြောင်းထိုးလာရင်ကလေးတွေအစုလိုက်ပြုံလိုက်ဖမ်းဆီးနှိပ်စက်ခံရမှာဆိုရင်တော့ဒီကြောင့်အဖွင့်ရဲကြတာတွေလည်းရှိနေပါတယ်ဒီစစ်ကောင်စီအနေနဲ့ကတော့ဟိုကျွန်တော်တို့ပြောရမယ်ဆိုလို့ရှိရင်တော့ကျောင်းဖွင့်ခြင်းမဖွင့်ခြင်းကြောင့်မို့လို့ဒီရဲဘာတွေကိုမရှိ့တာတွေပြီးလို့ရှိရင်ဒါဟိုဒါပြည်သူလူထုကဒီဟိုဒါဖမ်းဆီးနှိပ်စက်တာတွေကတော့မဟုတ်ပါဘူးကျောင်းမဖွင့်လဲဒါသူတို့လုပ်နေတဲ့ဒါသူတို့ရဲ့ဒါဟိုလုပ်ရက်တွေပါပဲဒီကြောင်းဖွင့်လိုက်တဲ့အတွက်ကြောင့်မို့လို့ဒါဟိုလှုပ်လိုက်တဲ့ဆိုတဲ့အမြင်မျိုးတွေဒါတော်တော်များများမြင်နေပုံမှာတော့ဒီဟာကတော့မှားယွင်းမှုတစ်ခုလို့တော့ဒါဟိုကျွန်တော်အနေနဲ့သုံးသပ်မိတယ်နော်။ဘာဖြစ်လို့လဲဆိုတော့ဒီကြောင်းတွေမဖွင့်ခင်တော့ကလည်းရွာတွေမီးရှို့နေတာကြတော့ဘာဖြစ်လို့လဲပေါ့နော်။ပြီးလို့ရှိရင်ဒီရွာတွေမီးရှို့သလိုမျိုးအဲ့လိုအပြစ်မရှိတဲ့ပြည်သူတွေကိုဖမ်းဆီးတပ်ဖြတ်နေတာမျိုးတွေလည်းရှိတာပဲလေ။အဲ့ဒါကြောင့်မို့လို့ဒါကျွန်တော်တို့ကတော့
จ้องพ่นยังไม่พ่นยังหรอดีกว่าไม่รู้แต่ว่าจ้องพ่นไล่เดี๋ยวจะมาปูบีรอรอลงยังยิ่งยิ่งใส่ยาหรอไหมแล้วสิพ่นเลยชาเลยจ้องหนึ่งก็รอสิ่งต่างสิ่งตัดดีจวนเรื่องเวลาเองจ้องไปปีทวดปีอะไรชิ้นนี้เปลี่ยนตีนยังเองจ้องเปลี่ยนพ่นเลยเนี่ยตีนยาเลยชิ้นนี้พี่บาร์เลยจากนั้นนักการจวนเลยอาเก่าเนี่ยดีตาริมาพี่บีรอสิ่งต่างสิ่งตัดดีทิ้งชูท่านนี้เสียพี่เดียจังกูแมนเลยป่าวเองมีจีริมารอสิ่งต่างสิ่งชิ้นกันปีนี้สาดเต็มจ้องหนึ่งเนี่ยตะกัตุริกูเปลี่ยนพ่นหมดลูกสาวนี่บาร์เลยเช่นนี้มาเสียหน้าเช่นสังเกตเห็นอาซูริกาเลยสิ่งต่างสิ่งพ่นเนี่ยจ้องหนึ่งกูไม่ได้พูจ้องหน้าริกูสอออนี่จัดเลยแต่เด็กดูริกูเลยมีเปลี่ยนเสียงตัวหน้าริลูกสาวนี่จัดเลยด้วยจ้องหน้าริฮะปีนี้สลัดเต็มยูจีมาเจ้าเดรินเนี่ยยังใส่นี่อะไรบ้าแล้วสิมาเราปีกันเมล่าสันเนี่ยนี่ก็สาลูมีจีริมาตะกัตุริกูสิ่งต่างสิ่งเปลี่ยนพ่นหน้าบีจ้องแต่ดูจะโชว์เลยสิ่งนี้บาร์เลยสิ่งต่างสิ่งพ่นเนี่ยตะกัตุก็เลยดูกูแต่ไม่เหมาเด็ดตะกัตุจ้องหน้าประมาณนักก็รอคู่เชิงที่อาการนี้จะพิจารณาด้วยอะไรยี่ปีนี้ตะกัตุแต่ละงานสมุนไม่จานเอาส่งเนี่ยจ้องหน้ากูปีตะก็รอสิ่งต่างสิ่งเปลี่ยนพ่นเนี่ยตะกัตุริกูไม่ได้พูดส่งพิจารณาดูช้าจ้องหน้าริกูเลยสิ่งต่างสิ่งยันยามาไม่ป่าวเองจับบุตรก็ได้ตัวมาเลยสิ่งต่างสิ่งกูเล่นกันได้เนี่ยจ้องหน้าริทางจ้าเนี่ยจ้องหน้าริกูเงี้ยจีเต็มเลยตู้อยู่สากูเปล่าอะไรเว้ยมือเราคุณย่าตอนโอ้ชิบอนเนี่ยวะเนาะโอ้จันทร์เราเปลี่ยวตัวไปตอนแรงเองกันละมาจันทร์เราดีตอนแรงเองโอ้อายุไซต์เนี่ยมาเปลี่ยวเลยลูกจันทร์เราเปลี่ยวลูกสิงจันทร์เราดีตอนแรงเองมาจันทร์เราดีท้องเนี่ยมาอย่างเนี่ยจันทร์เราเรียกว่าเย็บเด็กชีเลยแต่ปีที่ว่าจันทร์เราเรียกยี่กูมองมาเลยตอนแรกอย่างเนี่ยที่ใจเปลี่ยวเนี่ยที่ตั้งเงี้ยจีนี่ใช่วะที่ดูเยี่ยวจันทร์เราเงี้ยจีเต็มเนี่ยจันทร์เราถูกเขามาสั่นเต็มวะโอ้สักครั้งจีเรียบย้อนเนี่ยที่ตะเคียนปัญญาเอรีสิจูปัญญาเอรีย้อนเนี่ยมาซะที่สิ่งของสิพ้นเด็ดที่ยันเนี่ยเอาไม่เล่าเปล่าหนูจันทร์รู้กูรายงานที่ทำให้หมาอุตินเนี่ยซีเรียมลูตินเนี่ยรู้จันทร์ก็จะมาละจังหวะตัวมามาหุบเพื่อเปลือกเช่นนี้เนี่ยมาสู่ปัญญาเตียวลูย่าเอาเนี่ยอันยูจีเอปัญญาอีวุ่นยีท่านักอาชูตินเนี่ยรู้ตัวก็เสียเปล่าไปเชิงองตะกุดนั่งงานก็เสียสั่งยีท่านักจ้าวนารีพิจูท่าเรสิแตนคุยยาเชิงองตะกุดมาเลสิจ้าวแต่นี่ดูง่ายกันน้องตาสิเนบีเมื่อตัดดูการกู้สังหารเช่นนั้นสิ่งนี้เลยลูกเช่นคนตัดดูจ้าวนามยาตั้มกามาโอกาชากู้อังกังสกับพี่ว่าเลยสิ่งอันนั้นเต็มไปน้ำมาจ้าวนาลุงเอ๋ยมีอาพยาลันนักการตัวนี้เรียป่าวเองตัวจัดเลยลูกสิ่งของสิ่งกูจะไปมาเต็มนี่เนี่ยจ้าวไม่ได้จ้าระจ้าวตัดดูจ้าวนาลุงฮะปีนี้จะไปเดินสับพี่กูจะว่าเลยลันนักการตัวนี้มาป่าวเองนี่เรียจ้าวนาลุงก็รู้และสิ่งมาปีนี้กิจสัตย์สิ่งของสิ่งตัดดูกูเปลี่ยนเลยแต่ใครนั้นยี่กูได้อายุสั้นนี่จะไปไม่ยูบอกก็จะไปมาจ้าวนาลุงก็รู้ปีนี้สั่งเล่นติงอยู่บ่อยช่วยเชียร์คัดเด็กสิงคโปร์มุ่งสิ่งนี้ไปเลยทุกคนตั้งตัวกันแต่ตอนนี้ก็ไม่จะติดยันเนี่ยจ้องตาเลยพี่ทุกคนตั้งตัวจ้องหน้ามีตั้มกากาโอกาสเลยพี่เด็กกูไม่เห็นท่าฮะคุณเชื่อไหมจ้องหน้าเลยอุตตะกูอุสังบีสิ่งของสิ่งกูเปลี่ยนเลยได้ขยับลูกสาวนี้ไปเลยจ้องหน้าริกูจ้องไม่ได้เพื่อที่จะไปมั่วจับกูได้ตรงเกจจับไปไหมปลาวจ้ามาเลยที่ไปมั่วทารุ่งบารีลูยามาเลยสุราวินเนปัตลูจ้องหน้าตั้มกากาป่าวเองได้ตรงเกจจับไอ้อันนี้จะสิ่งเดียวตัวก็สบายตอนนี้ยังสูรีนี่เนี่ยจ้าวนาฬิกาไม่ลงไปใต้ต้นนั้นอยู่กูชาวเต็นท์เลยจ้าวนาฬิกาเลยกูรันจ้ากันแล้วปีนี้เต็นท์ใจสีแมนนี่กูป่าวเต็นท์เลยตัวก็จะพิวไปโอ้ได้ยินเหรอที่ NUT ป่าวก็เลย NUT มาหูต่อสู้เพื่อเรียนเอาไปอยู่ที่ออนไลน์แล้วเนี่ยก็สามารถที่จะสู้เพื่อเรียนที่เราเป็นอันยาที่ปลอดภัยแต่อุมาเนี่ยปัจจุบันมาลงเนี่ยที่โอ้ก็เลยเชื่อว่าที่เราปลอดภัยจะที่สู้เพื่อเรื่องที่จะกันล่ะใช่ไหมที่จะติดอยู่กับสายที่พัฒน์ลุกทำมาทำไปเรื่อยๆเรื่อยๆคุณอยากรู้สิแต่สุดท้ายแล้วว่าจะเราจะไม่ได้รับไปไหมที่จะติดอยู่กับสายไม่เจ็บต่อเพื่อไม่เจ็บที่จะติดใจกับสายเสร็จปีว่าโอ้สามวันไหนอ่ะเราปีนั้นก็อะไรเนี่ยเราจะเอาตัวเองโอ้คู่บ้านเราตัวเองตัวที่เราแต่นั้นจะตายเลยตัวสู้เพื่อเรื่องที่เราโอ้คนที่ยากเท่าไหร่ก็ทำไมตอนนี้ยังสู้เลยจะกันล่ะปีนี้ติดใจสี่แมนวิฮะမြေပြင်မှာမလုပ်နိုင်မဲ့ online ကပဲလုပ်ရတာတင် जा ပေးရတဲ့ CDN ဆရာမတွေရဲ့လုံခြုံရေးအခြေအနေတွေရចောင်းသားတွေကြာပြတ်နှက်မှုအားနေပြီးထင်သလောက်ခီးမပေါက်ခဲ့တာကိုတွေ့ရပါတယ်စစ်ကောင်စီဖွင့်တဲ့ចောင်းတွေကိုမတက်ချင်တဲ့ចောင်းသားတွေအတွက်မြို့သားညီညီရေးဆိုရရဲ့ပညာရေးဝန်ကြီးဌာနကရောဒီနှစ်မှာဘာတွေလှုပ်ဆောင်မှုရှိပါသလဲ Open University လို့ခေါ်တဲ့ website တစ်ခုကိုဇွန်လထဲမှာလွှင့်တင်ဖို့ရှိတယ်လို့ NUG ရဲ့ပညာရေးဝန်ကြီးဌာနဒုတိယဝန်ကြီးဒေါက်တာဆိုင်းခိုင်မျိုးထွန်းကပြောပါတယ်ဒီ website မှာအခြေခံပညာကျောင်းသားတွေအတွက်နေအိမ်ခြေပြုပညာသင်ကြားရေးနဲ့ရပ်ရွာခြေပြုပညာသင်ကြားရေးဆိုင်ရာသင်ခန်းစာတွေတက္ကသိုလ်ဆင့်ကျောင်းသားတွေအတွက်ဘာသာရပ်လိုက်သင်ခန်းစာတွေနဲ့တက်မွေးပညာရေးအတွက်သင်ခန်းစာတွေကိုဖော်ပြထားမယ်လို့ပြောပါတယ် NUG ရဲ့ပညာရေးဝန်ကြီးဌာနမှာကျောင်းသားတဦးအဖြစ်ဘယ်လိုတက်ရောက်ရမလဲဆိုတာကို NUG ပညာရေးဒုတိယဝန်ကြီးဒေါက်တာဆိုင်းခိုင်မျိုးထွန်းကအခုလိုပြောပြထားပါတယ်ဆိုလိုပါဆိုရန်ကုန်တက္ကသိုလ်ကကျောင်းသားဆိုပါဆို
tu ga ho tin yu tin ja khwen ma shi khe hu ko phak ka sit kaun si phwin na chaung la ma tet chin hu so tu register lut pi lo chan lo la tet lo ya ba le na da la tet lo ya le tet lo shi yin tu ga ho win yauk pi lo ma le la nai me di access ta khu tu ya la ma paw no a pi yin tu sa yin ga tet san ya tu lo ya chaung kaun si paw no chaung kaun si di ko bian yauk twa ma paw no di chaung ye mat chaung da ye mat tan ya paw no ho di platform ye ja khan tin ja yi platform ta khu bae paw no so lo so ai lo chaung da naw 10 dan ka le di ne kun na chan pyaw le 10 dan 10 dan aung ka le di so di lo chaung da di tet lo ya ja ba le naw pi tu daw tet lo ya le paw no di ma ho pi tu ni daw chan lo pinya yi sai wen sai ha la short course lo ha myo di diploma di tet chin lai tet ja paw no di website ma 10 dan aung mi tak ka do ma tet ya de de chaung da ri atwa တက္ကသိုလ်မတက်ခင်စက်ကြားလေးလာစရာဘာသာရပ်တွေတက္ကသိုလ်ကျောင်းသားတွေအတွက်တက္ကသိုလ်အမျိုးအစားလိုက်မေဂျာလိုက်သင်ခန်းစာတွေဖော်ပြထားမှာဖြစ်ပြီးတော့ကျောင်းသားစီးရင်တွင်းလိုက်ရင်တက်ဆိုင်ရာကျောင်းကောင်စီတွေကနေကျောင်းသားအဖြစ်မှတ်တမ်းယူထားမှာဖြစ်တယ်လို့ဆိုလိုတာပါအခြေခံပညာတန်းတွေအတွက်တော့နေအိမ်မှာမိဘတွေဆရာတွေကသင်ပေးနိုင်မဲ့သင်ခန်းစာတွေဒေသခံကာကွယ်ရေးတပ်ဖွဲ့တွေအားကောင်းတဲ့ဒေသတွေမှာရက်ရွာကဖွင့်လှစ်တဲ့စာသင်ခန်းတွေအတွက်သင်ခန်းစာတွေဖော်ပြထားမယ်လို့ NUG ပညာရေးဝန်ကြီးဌာနကပြောပါတယ်ဒီစီစဉ်လေးကိုရပောင်း60အတွင်းအကောင့်ထဲပို့ဖို့အခြေခံပညာရေးညီလာခံမှာပါဝင်တဲ့ပညာရေးအစုအဖွဲ့တွေကလျှာထားတယ်လို့သိရပါတယ်။မြို့သားညီညွတ်ရေးအစိုးရရဲ့ပညာရေးဝန်ကြီးဌာနဟာတနင်္ဂနွေတိုင်းတာနဲ့မြို့နယ်ပညာရေးဘုတ်အဖွဲ့300ကျော်တက္ကသိုလ်ကောလိပ်သိပ်ပံကျောင်းကောင်စီ240ကျောင်းဖွဲ့စည်းပြီးပြီလို့ပြောပါတယ်။ပညာရေးဝန်ကြီးဌာနကဘိုးဦးစီးစနစ်နဲ့တွားမှာမဟုတ်တော့ဘဲဖက်ဒရယ်ပညာရေးစနစ်ဖြစ်ဖို့အတွက်သက်ဆိုင်ရာဒေသလိုက်ပညာရေးဘုတ်အဖွဲ့တွေကစီမံခန့်ခွဲမှာဖြစ်တယ်လို့ဒေါက်တာဆိုင်းခိုင်မျိုးထွန်းကပြောပါရယ်မြေပြင်မှာတင်ကြားနေတဲ့ဘာသာရပ်တွေကိုသက်ဆိုင်ရာဒေသလိုက်ပညာရေးဘုတ်ဖွဲ့တင်ကြားသူတွေကတင့်တော်တယ်လို့တင်ကြားနိုင်ပြီးတော့လာရောက်တင်ယူထားတဲ့ကျောင်းသားတွေကိုစာမေးပွဲစစ်ပြီးအတန်းတင်ပေးမှာမဟုတ်ဘဲတက်မြောက်မှုလိုက်မှတ်တမ်းတင်ထားပြီးတော်လည်ရေးပြီးရင်အတန်းတင်ပေးမှာဖြစ်တယ်လို့ NUG ပညာရေးဒုဝန်ကြီးကဆိုပါရယ်ဒီကျောင်းကောင်စီတွေကလည်းပဲသူတို့သက်ဆိုင်ရာစီမံခန့်ခွဲမှုရထားတဲ့အကြောင်းတွေဖြစ်ကြတာပေါ့တော်တော်ကတော်လိုင်းကြီးကာလဖြစ်တာနဲ့အညီเนาะဒီဆရာဆရာမတွေကလည်းတော်တော်ကိုဆွန့်ဆွန့်ဆန်းဆန်းနဲ့တော်လိုင်းကြီးကိုဆင်နွှဲနေရတဲ့အချိန်မှာဟိုတင်ကြားရေးအလုပ်တွေတော့တချို့ကျောင်းတွေလည်းမလုပ်နိုင်ဘူးတချို့ကျောင်းလည်းလုပ်နိုင်တယ်ပေါ့เนาะဒါကြောင့်အဲ့ဒီဟာကိုကာပါဖြစ်နိုင်ဖို့တခုနပြောတဲ့ Open University ပေါ့เนาะသူကသူကလေးကဒီကျောင်းသားတယောက်ကသူကသူမုံရွာမှာဖက်ရှိရှိဟိုတခြားဒေတာမှာပဲရှိရှိပေါ့နောက်သူ internet access ရလို့ရှိရင်အခုခုနပြောတဲ့ open university မှာဝင်တက်လိုက်ပြီး register လုပ်လိုက်ဆိုရင်ဒီကလေးရဲ့စာရင်းကရှိနေတာပေါ့နော်အဲ့တော့တခုကကျွန်တော်တို့ခုနပြောတဲ့တာသူညီမြအာမှုရှိတဲ့ပညာရေးဆိုတာကိုစဉ်းစားတဲ့အချိန်မှာတော်လန်ရေးကာလအပြီးမှာပေါ့နော်ဟိုတော်လန်ရေးကိုနှီးမျိုးစုံနဲ့ဆင်နွှဲနေတဲ့ကျောင်းသူကျောင်းသားတွေအတွက်ကြောင့်အာမတ်ခံပေါ့နော်အာမတ်ခံချက်သူတို့တွေဟာလည်းပဲနောက်ကျမှတော့ပါဘူးသူတို့တငယ်ချင်းတွေကကြော်လွားသွားပါပြီဆိုတဲ့ပုံစံမျိုးမဖြစ်အောင်တော့ကျွန်တော်တို့အခုเนาะစီစဉ်နေတယ်ပေါ့နော်လက်နက်ကင်တော်လိုင်းအားကောင်းတဲ့ဒေသတွေကလက်ရှိတင်ကြားနေတဲ့စာတင်ကျောင်းတွေဟာ NUG ပညာရေးဝန်ကြီးဌာနရဲ့တင်ယူနဲ့တင်ကြားနေတဲ့ကျောင်းတွေရှိတယ်လို့ဒေသလိုက်သက်ဆိုင်ရာမိခင်ဘာသာစကားနဲ့ကိုပိုင်တင်ယူတွေနဲ့တင့်တော်တယ်လို့တင်နေရတာတွေလည်းရှိနေပါတယ်ရှင်းပြည်နယ်မြောက်ပိုင်းကကျေးရွာတွေမှာစီရီယန်ဆရာဆရာမတွေနဲ့မိဘတွေတက္ကသိုလ်ကျောင်းသားတွေကကျောင်းသား300နီးပါးကိုစာသင်ပေးနေကြပါတယ်။ဒေသခံကာကွယ်ရေးအဖွဲ့ People Defense Army ကတာဝန်ယူဆောင်ရွက်နေတဲ့ကျေးရွာ9ရွာကစာသင်ကျောင်းတွေမှာအင်္ဂလိပ်စာသင်ချာနဲ့မိခင်ချင်းဘာသာစကားကိုသင်ပေးနေတယ်လို့တာဝန်ခံကိုလျံဟုံကပြောပါတယ်။ဒီကလေးတွေနှစ်နှစ်လောက်ကျောင်းသားထားတဲ့လူတွေအချို့ဆိုရင်ကိုဗစ်ကာလမှာကြေဝဲကျွန်ရတဲ့ကနေလူတွေရှိမယ်ဒါမဲ့အဲ့ဒီလိုကျွန်ရတဲ့နဲ့မတက်လို့ရဘူးပြီးတော့နောက်နေ့ကျတော့လေဒီနိုင်ငံရေးချင်းကျောင်းမတက်လို့ရဘူးသူတို့နှစ်ဖြစ်သွားသူတို့ကအချို့ကခုနှစ်6နှစ်ပေါ့နော်အဲ့လိုဆိုတော့တင်ယူကအစိုးရတင်ယူတိုင်းကျွန်တော်တို့မသွားနိုင်ဘူးအဓိကကကျွန်တော်တို့ဒီတင်ချရဲ့အင်္ဂလိပ်ရဲ့ဒီလိုလိုက်ဒီမိခင်ဘာသာစကားပေါ့နော်ကျွန်တော်တို့အဲ့ဒါကိုအဓိကတင်ပေးတယ်အဓိကဒီဟာရဘယ်လိုပြောမလဲဆိုတော့ရက်တူအနေနဲ့လည်းသူတို့အဆင်ပြေတယ်ပေါ့ချင်းပြည်နယ်မြောက်ပိုင်းကစာသင်ခန်းတွေမှာတော့ကာလတူ3လအနေနဲ့စမ်းသပ်တင်ကြားနေပြီးကလေးတွေအချိန်တွေပေါ်မူတည်ပြီးဆက်လုပ်သွားမယ်လို့သူကပြောပါတယ်အဲ့ဒီဒေတာမှာစစ်ကောင်စီကလည်းကျောင်းနေမဖွင့်နိုင်တယ်လို့ကိုတူကိုရဖွင့်တဲ့ကျောင်းတွေလည်းမရှိသေးလို့တာဝန်ယူဆောင်ရွက်ပေမဲ့တင်ထောက်ကူရောငွေကြေးထောက်ပံ့မှုပါ
ဘယ်ကမှမရသေးဘူးလို့တာဝန်ခံကိုလျံဟုံကဆက်ပြောပါတယ်။ဘယ်သူနဲ့မှဆက်သွယ်မရှိဘူး။ဒါလည်းဆိုတော့ဒီအခုကျွန်တော်တို့ပြောနေတဲ့ဒီချောင်းတုံးကြိယာကြီးဖတ်တင်ဖတ်ကိုယ်လည်းအကုန်လုံးကျွန်တော်အမျိုးပြရရင်ဘယ်နေရာမှကျွန်တော်တို့အထောက်ပံ့လည်းမရဘူး။ဘယ်နေရာမှလည်းကျွန်တော်တို့ဆက်သွယ်မလို့ဘူး။ဒီအားယူကျွန်တော်တို့ဒီကာကွယ်ရေးအတုံးပြရနေပြီလို့မှကျွန်တော်တို့ဆယ်ပြီးတော့မှဒီကလေးတွေအတွက်ကျွန်တော်တို့ဒီနေ့သားရမယ်ဆင်းရဲမယ်ခမင်းနေကြီးအဲ့ဒါကိုရှော့သားပြီးတော့မှဒီကလေးတွေချမ်းသာရေးအတွက်အဲပညာရေးအတွက်ကျွန်တော်တို့အလုပ်ရလုံးဆက်တော့ကျွန်တော်တို့အခုချိန်ကြီးဘယ်သူနဲ့မှလည်းအဆင်မရှိဘူးစစ်ကောင်စီပြန်ဖွင့်တဲ့ကျောင်းတွေကိုလည်းမတက်ချင်နဲ့ငွေကြေးတက်နိုင်တဲ့မြို့ပြကကျောင်းသားတွေကတော့ပုဂ္ဂလိကစာသင်ကျောင်းတွေမှာတက်ရောက်သင်ယူနေကြတာတချို့ရှိပါတယ်တချို့ပုဂ္ဂလိကကျောင်းတွေနဲ့မြို့သားညီညီအစိုးရပညာရေးဝန်ကြီးဌာနနဲ့ချိတ်ဆက်ဆောင်ရွက်နေတာရှိပေမဲ့အများစုကတော့ကိုယ်ပိုင်တင်ယူနဲ့တင်ကြားနေကြတာဖြစ်တယ်လို့ NUG ပညာရေးဝန်ကြီးဌာနကပြောပါတယ်။တော်လိုင်းရင်ပြီးသွားရင်စစ်ကောင်စီကျောင်းတွေမှာတက်ခဲ့တဲ့ကျောင်းသားတွေနဲ့ပတ်သက်လို့ကတော့သက်ဆိုင်ရာကျောင်းကောင်စီတွေကပဲဆုံးဖြတ်လိုက်မယ်လို့ NUG ပညာရေးဝန်ကြီးဌာနကဆက်ပြောပါတယ်။ပြီးခဲ့တဲ့တစ်နှစ်တွင်းအခြေခံပညာစာသင်ကျောင်းတွေတက္ကသိုလ်ဒီဂရီကောလိပ်တွေကိုစစ်ကောင်စီကအကြိမ်ကြိမ်ပြန်ဖွင့်မှုစူးစမ်းခဲ့ပေမဲ့တက်ရောက်တဲ့ကျောင်းသားအရေအတွက်ဟာအတော့ကိုနှေးပါခဲ့တာကိုတွေ့ရပါတယ်။ဇန်နဝါရီ15ရက်နေ့ကနေပြည်တော်မှာပြုလုပ်ခဲ့တဲ့စစ်ကောင်စီရဲ့သတင်းစာရှင်းလင်းပွဲမှာတော့ပြန်လည်ဖွင့်လှစ်တဲ့တက္ကသိုလ်တွေမှာကျောင်းအပ်သူ4000ကျော်နဲ့ကျောင်းတက်သူ2000ကျော်ရှိတယ်လို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကပြောသွားပါတယ်။ဒါပေမဲ့တက္ကသိုလ်တွေမှာမြေပြင်တွေ့ရတဲ့အခြေအနေတွေနဲ့ကြွားခြားမှုရှိနေပါတယ်။မြန်မာတနိုင်ငံလုံးကဆရာဆရာမ4သိန်းကျော်ရှိရမှာ2သိန်းခွဲလောက်ကဆရာနာရှင်ကိုအာနာဖီဆန်ရေးလှုပ်ရှားမှုစီရီယံမှာပါဝင်ထားကြပါတယ်။အဲ့ဒီထဲက3သိန်း3000ကျော်ကိုစစ်ကောင်စီကယာယီအလုပ်ရဆိုင်ခြင်းနဲ့အလုပ်ထုတ်ပယ်ထားပါတယ်။ကျောင်းသားကျောင်းသူအရေအတွက်က10000ကျော်ရှိတယ်လို့ NUG ပညာရေးဝန်ကြီးဌာနမှသိရပါတယ်ခင်ဗျာ။